ကျွန်တော်ရှိတဲ့လမ်းကူစားကားကိုကျွန်တော်ရောင်းလိုက်ရတယ်ကျွန်တော်ရှိချင်းမရှိချင်းလူသွားအောင်မှာအခုလည်းတိုက်ခန်းရောက်နေရရင်ကျွန်တော်ဖွဲ့ဒီပေးမယ်ကျွန်တော်လူမယ်ပြီးသွားလို့ရှိရင်ကျွန်တော်ဒေးစုံမှာမှာတရားလေးတစ်ခုလူချင်တာအဲ့ဒါကျွန်တော်ရောင်းနေတယ်မရရတဲ့ဈေးနဲ့တင်ကားရောင်းတာနဲ့တင်းနေရအောင်ရှုံးတယ်တနေ့တိတိပြည့်တဲ့နေ့မှာရောင်းတာတင်းနေရတန်းရှုံးတာရသလောက်နဲ့ရောင်
ကျွန်တော်ကစီကံတီတီကြာကြာနဲ့ကိုဘိုးချစ်ဦးဆောင်တဲ့မြန်မာနိုင်ငံတပင်းပညာရှင်များအစည်းအရုံးမှာကျွန်တော်အရင်တော့ကလည်းကျွန်တော်ဒူးဥက္ကဋ္ဌပဲရန်ကုန်တိုင်းမှာကျွန်တော်အလုပ်တွေများတော့မလုပ်နိုင်လို့ထွက်လိုက်တာအဲ့တော့ကျွန်တော်အတင်းဝင်ကတ်လောက်ထားတယ်တီထောင်ဝင်းကိုလည်းကျွန်တော်ရိုးရိုးတေးတေးနဲ့ကျွန်တော်သွားလောက်ထားတယ်အဲ့လောက်သွားလောက်လိုက်တဲ့အတွက်တကယ်တော့အကျိုးကျေးဇူးကျ
ကျွန်တော်ပါကျွန်တော်ပြတ်ထုတ်ခဲ့ရတဲ့တွေ့တယ်အားဒီထဲကျွန်တော်ဒီအခုကိုယ်တိုင်ပွားယူရတဲ့ဆက်ဆက်အမှုတွေကိုဖြစ်တဲ့အကြောင်းလေးအဲကျွန်တော်ကဇက်ဖို့ဇက်လွာရိုက်တာလွာဖို့ဘောနော်ဒါပေမဲ့ကျွန်တော်ဇက်ဖို့ဇက်ရွာလွာနဲ့တစ်ခါမှသွားမယူခဲ့ဘူးရိုက်တာလွာနဲ့ကျွန်တော်ကိုယ်တာလေးတစ်ခုရ
ကျွန်တော်အင်တာဗျူးမှာလည်းပြောခဲ့ကျွန်တော်အဲ့ဒီမှာတွင်အဲ့လိုက်စုံစမ်းလိုက်တဲ့ခါကျတော့မုတ်ဆိုးမတယောက်ကရောက်ကြားတည်တော်တယ်ဖုန်းเจ้าမှာဝေရောက်ဝဆလုပ်ပြီးခလေးလေးတွေနဲ့လှုပ်ရှားနေရတယ်နောက်တယောက်ကကျတော့အဝက်စားဟိုသူများအိမ်မှာဝေးလိုက်ရှော့စိတ်စိတ်မကောင်းဘူးမဟုတ်တော့အဲ့သူတို့နှစ်ယောက်ကိုကျွန်တော်ပူတာလေးကိုပြီးလိုက်တဲ့ခါမှာစီလိုတယ်ပေါ့အဲ့စီလေးကိုပါကျ